လက်အောင်ကြည့်ပြီးတော့အားလုံးပြုထားကြပါကျောင်းသူတို့ကိုတိုက်တွန်းတယ်နေနေရောတစ္ဆာပြုတယ်နေနေရောတရားပါဠိကထာလေးတစ်ပုဒ်ပါဠိတပ္ပစီဟာပေါ့နော်အဲ့ဒါလည်းတစ်ပုဒ်ရွှေစုပြီးတော့တရားစတဲ့ဖွင့်လိုက်ကြရအောင်ဓမ္မမေဃနာဝတ္တံတေတသေဟောတုအနန္တဝံယေထပစ္စည်းမကတ္တတာသောတပန္နာဘောတုတေဓမ္မမေဃနာရှင်တော်ဖယားဤတရားတော်တိဟုတော်မူရင်ဤကိုဝတ္တံတေဒေသနာတော်တိတ်တိုက်ကကောင်းစွာဟောပြရွှန်ချလိုက်သည်ရှိတော်တန္တတရားနာလာယယောဂီပြိတ္တလန်စွာတို့တိနာသဝအတဝကင်ကွာယဟန္တာသူတော်ကောင်းကြီးတို့တိဟောတုတရားနာယေညာမြင်ရှင်း၍မရွဲ့မတွေဖြစ်တော်မူကြပါစေဣဋ္ဌာတိတရားနာလာယပြိတ္တယောဂီများစွာထဲ၌ယေတန္တအကျင့်တရားနာပရိသတ်ပေါင်းယောဂီတို့ဆင်းတို့တိပိစီမကအတိညာအဖြစ်အာနေကြသည်ဖြစ်အံဒေတန္တထိုအတိညာအဖြစ်အာနေကြတဲ့ယောဂီတို့ဆင်းပုဂ္ဂိုလ်ပေါင်းတို့တိသောတာပန္နံဒိဋ္ဌိဝိသိကိစ္ဆာကဲကွာကုန်ပြီသောတာပန်ပုဂ္ဂိုလ်များကြည်တို့တည်းဘဝံတုတရားနာယေညာမြင်ရှင်း၍မရွဲ့မတွေးဖြစ်တော်မူကြပါစေကုန်သတည်းသာဓုသာဓုသာဓုကဲအဲ့ဒီလိုခန္ဓာကိုယ်ဣရိယာပုဂ္ဂိုလ်တက်ထောင်တက်တာထားပြီးတော့တဏှာယူခံပေါ့လေလေကအော်တဲ့တရားကိုဆက်လက်ပြီးတော့ယောဂီသူရဆင်တို့ကိုဟောကြားခံကြရအောင်။ဗါလေဘဝဤအတိတ်ပဲပေါ့။ဗါလေဘဝဤအတိတ်ပဲ။ယောဂီရနော်ယောဂီများဘဝဆိုတာဗါလေမမေ့နဲ့ဟောတာအဲ့ဒါနဲ့ပြီးသွားပါနော်။ဘဝဆိုတာဗါလေယောဂီရည်ရည်တယောက်တပေါင်းနဲ့မှာဖြစ်ပြဲလှူရှားနေခြင်းသည်ဘဝဘာဒီဖြစ်ပြဲလှူရှားနေတာလဲယုံနာတယ်ဖြစ်ပြဲလှူရှားနေတာဘဝကြပြားလေးဆိုကြည့်လိုက်ပါဦးနောက်ပြန်ရောက်ရင်ဉာဏ်ကောင်းတယ်ဟုတ်ရှိစရာယောဂီတွေတိတ်ညာမကောင်းတွေတဲ့ဟုတ်လားကဲဆိုဖြစ်ဖြစ်ယုံနာတပါယုံနာတပါယုံနာဒီကံဝါဟောဒီနောက်တစ်ခေါက်ကြောင်းကျိုးယုံနာဒီကံဝါဟောအေးယုံနာတပါတို့ရဲ့ဖြစ်ဖြစ်ထောက်ရှားနေမှုဒီမှာခေါ်တော့ဘဝအကြောင်းအကျိုးယုံနာတို့ရဲ့ဖြစ်ပြက်လှုပ်ရှားနေမှုကိုလည်းဘာလို့ခေါ်ဘဝတဲ့ဘဝရဲ့တရားကဖြစ်ပြက်လှုပ်ရှားနေခြင်းဟာဘဝတဲ့ပြီးတော့ရောက်ပြီးတော့ဘဝကပိစုတ်ပံဘဝလည်းရှိတယ်ပြီးရင်အတိတ်ဘဝလည်းရှိတယ်ပြီးရင်အနာဂတ်ဘဝလည်းရှိတယ်ဟုတ်လားယောဂီတို့အနာဂတ်ဘဝမရှိဘူးဆိုရင်ဟုတ်လားယောဂီတို့မကောင်းမှုရှောင်ရလဲမလို့ကောင်းမှုကိုကြိုးစားအားထုတ်နေကြရလဲမလို့အဲ့တော့အနာဂတ်ဘဝရှိတယ်ဟုတ်လားချိန်မမြဲလက်မြဲမှလက်မမြဲချိန်မြဲမှဆိုပြီးတော့ဟာလေတန်တာဘဝဆိုတာအခုအဆက်ရှိနေတဲ့အတွက်ကြောင့်မလို့တို့ဒီအလကားနေတော့ဖြစ်ဖို့ကုလကောင်းမှုတွေကိုစီးပူရအောင်ပဲလို့ကျောကပြောစင်တော့ကလူကြတန်းကြဟာလေကုလကောင်းမှုတွေပြုလုပ်ကြ
กายนาก็เทนยะวจียังก็เทนยะมโนกันเทนได้ปิโดดีโลมันได้ยาวนะเนี่ยยาล่ะเออฮะดิชายาวนะบวชได้ยาวนะบวชได้ยาวเกวิปัตตนาโจซาอาทุ่งนี่จะได้สรแล้วดิชายาวนะบวชก็ล้นหยอดผู้ด้วยล่ะเอ้ยโยคีตรัสเองนะคุณพี่โดตะเถรบวชเย็นแล้วตะคู่สร้างได้โซยช่างได้สร้างได้แล้วซีนได้สร้างได้ซีนครับซีนได้สร้างได้ช่วงอยู่ภูมิโตเกอไตบวชณีเกยาละตีเกยาละเอบวชตะคู่ยาละดีบวชมาแลအချင်းတန်ရင်ယောဂီတို့ဘုန်းကြီးတို့ဆက်နေကြပါလားတည်ကြပါလားတည်ကြပါပါအဲ့တည်ကြပါယောဂီတို့ဟုတ်လားတည်ကြပါပဲဒါတော့အတိတ်ဘဝကတည်ခဲ့တယ်ဆိုကြပါစို့ဟောဒီမှာအတိတ်ဘဝအတိတ်ဘဝတည်ခဲ့ဆိုတော့ဒီမှာကြည့်လိုက်ပါနော်အတိတ်ဘဝတော့တာမှာပါပေါ့နော်ဒါအတိတ်ဘဝတိတ်ဘဝတော့တာမှာအတိတ်ဘဝမှာတည်ခဲ့တယ်တည်တယ်ဆိုတော့ဥစ္စာဘာပြောတာလဲဟုတ်လားနောက်ဆုံးတေစိတ်ကိုသုတိစိတ်လို့ပါလို့ခေါ်တယ်။နောက်ဆုံးတေစိတ်ကိုသုတိစိတ်ဟုတ်လား။နောက်ဆုံးစိတ်ကတေဆုံး။နောက်ဆုံးစိတ်တေဆုံးတယ်လို့နောက်ဆုံးဖြစ်တဲ့ကံမစယုတ်ကံရောက်ဖြစ်တဲ့ယုတ်တွေချုပ်ဆုံး။ဟုတ်လား။ယုတ်တွေဟုတ်လား။စိတ်သုံးမျိုးရှိတယ်တော့ဘောရ။စိတ်တွေမျိုးရှိတယ်။ဘာလဲဆိုရင်ပဋိတ္တိစိတ်ဘဝင်စိတ်သုတိစိတ်ဟုတ်လားအဲ့ဘဝင်စိတ်မှာလည်းဘဝင်စိတ်ကအိပ်ပျော်နေတဲ့စိတ်ဝိသီစိတ်ဆိုတာနှိုးကြနေတဲ့စိတ်ဘဝင်စိတ်မှာလည်းဘဝင်စိတ်ကတစ်ခုပွက်လာပါလေဘဝင်စိတ်ရဲ့ဝိသီစိတ်ဝိသီစိတ်ဆိုတာကလည်းနှိုးကြနေတဲ့ဟုတ်တရားနေတဲ့တရားနာနေတဲ့စိတ်ကနှိုးကြနေတဲ့ဝိသီစိတ်လို့ခေါ်တယ်နော်အဲ့ဆိုအိပ်ပျော်နေတဲ့စိတ်ကဘဝင်စိတ်အဲ့ကြောင့်လည်းကဘာမတိတိပေါ့ဘူးနော်အတိတ်အာရုံတွေကိုသူသိရတယ်။ဘာအာရုံတွေသိလဲ။အတိတ်အာရုံမသိရင်စိတ်လုံးခေါ်ပေါ့တဲ့။စိတ်ဟာမတိလို့မရှိဘူး။အာရုံနဲ့ကင်းလို့လည်းမဖြစ်ဘူး။အာရုံတစ်ခုကိုသူအမြဲတမ်းတွဲကပ်ပြီးတော့အာရုံတစ်ခုနဲ့အမြဲတမ်းတွဲနေတာ။မတွဲတဲ့အချိန်ရှိလား။ရှိပါဘူး။ရရှိချက်မြင်လို့သိရင်မြင်အာရုံနဲ့တွဲနေတယ်။သိစိတ်ရတယ်။သိစိတ်။ကြားရင်ကြအာရုံနဲ့တွေ့တယ်တိစေပြန်တယ်နာရင်နာအာရုံနဲ့တွေ့တယ်တိစေပြန်တယ်စားရင်စားရတာရုံနဲ့တွေ့ပြီးတိစေပြန်တယ်နောက်ခန္ဓာကိုယ်တစ်ခုလုံးအနိုင်ပြမှာတွေ့ထိတာမှန်သမျှညာပါလေအဲတွေ့ထိဟုတ်လားတွေ့ထိတဲ့အာရုံတွေပေါ်မှာတွေ့ထိစီအာရုံတွေပေါ်နေအဲ့ဒီအာရုံတွေနဲ့တွေ့ထိတဲ့အတွက်ကြောင့်တိစေပေါ်နေတယ်အဲ့ကြတဲ့အချိန်မှာမနှောအာယုံကအိုးယောဂီတို့ဓမ္မယုံနယ်ပယ်ကကျဲမှကျဲအဲ့ဓမ္မယုံနယ်ပယ်ကိုတည်အဲ့ဒါလည်းတခြားဆက်ပြလာစိတ်ပါအာယုံနဲ့ကင်းလို့ဖြစ်ကြလားမဖြစ်ဘူးလားဖြစ်ပါဘူးဟုတ်ပြအမြဲတမ်းအာယုံတစ်ခုကိုသူတည်အဲ့ပျော်နေတဲ့အခါအတိတ်လာအတိတ်ဟိုးရှိရှိတုန်းကသူတည်ခဲ့တဲ့အာယုံတွေကိုနာနာပြီးတည်နေတာဟုတ်လားအဲ့ဆိုတော့ယောဂီတို့ဘုန်းကြီးတို့မသိရင်စိတ်လို့ခေါ်ပါလားအဘိဓမ္မာအဘိဓမ္မာသဘောရမသိရင်စိတ်လို့မခေါ်စိတ်ဆိုတာဘာလဲအာယုံကိုညှို့တိလို့စိတ်ခေါ်တယ်တောင်ညှို့တိလို့ယောဂီတို့ဘုန်းကြီးတို့စိတ်အမြဲတမ်းအာယုံကိုညှို့မသိဘူးလားမသိပါဘူးခင်ဗျာတရားထိုင်တဲ့အခါကြည့်ထိုင်ခါစားဟုတ်လားကဘာပတ်စပါလားဟုတ်လားတွေ့ဦးတဲ့အာယုံတွေဟောတယ်မြင်ဦးတဲ့အာယုံတွေကြားဦးတဲ့အာယုံတွေတခုခုစီကိုရောက်ရောက်သွားတော့ပြန်ပြန်ပြီးပို့နေရတာပြန်ပြန်ထိုင်နေရတာစိတ်ကိုလေဆုံးမနေရတာခေတ္တတော့ယောဂီတော့ခုနကစိတ်ကတည်းကမျိုးပါလေပရိသတ်ရဲ့စိတ်ဟောသုတိစိတ်ဆိုတာတခြားလားနောက်ဆုံးတေစိတ်လားဟုတ်ဒီစိတ်သိဖို့ရန်ချုပ်ပြဖို့ရန်အတွက်ဖြစ်တဲ့စိတ်ဘယ်နောက်ဆုံးသူကအဲ့ဒါဟိုဘဝင်စိတ်ကနေပြီးတော့သုတိစိတ်ဖြစ်ပြောင်းပြီးတော့အဲ့ဒီသုတိစိတ်ချုပ်တာနဲ့တပြိုင်နက်နောက်ဆုံးကံကြောင့်ဖြစ်တဲ့
ဘိဓမ္မာနိအဘိဓမ္မာစကားလုံးနဲ့ပြောမှာဆိုရင်ကံမစားချုပ်ဘာရောက်လဲကံရောက်ဖြစ်တဲ့ရုပ်ကံမစားရုပ်ကံရောက်ဖြစ်တဲ့ရုပ်မျက်စိအကြည့်ရုပ်လည်းဘာရောက်ဖြစ်ဖြစ်ကံမစားတရားနဲ့တူတယ်မြင်သေးတယ်မြင်တော့ပါဟောဒီကံနဲ့မျက်စိအားနေတာလေဟုတ်လားအားနေတာလေမျက်စိတွေပါတယ်တချို့ကပြောတယ်ဟိုနာဒီကံနဲ့ဟိုမရုပ်ရှင်ပိတ်ကားတယ်ကြည့်ပါဟာမျက်စိပြားလာပြီဟောရုပ်ရှင်ထဲမှာဟာအပြင်းမလဲလို့ပဲဒီကံနဲ့ပါပြတာမျက်စိပြားလာတယ်လေမျက်စိဒီကံရောက်ဖြစ်တဲ့ဟိုဝิญဉ်ချုပ်ခါနေကြသူကအလုံးတဘောအခန္ဓာရဲ့ဖြစ်နေတဲ့ဥစ္စာရုပ်သိမ်းလာဟုတ်လားတဘောအခန္ဓာချုပ်ငင်းတဘောအခန္ဓာတစ်ခါတည်းပြတ်ဆဲဖို့အတွက်ဟုတ်လားပြတ်ဆဲဖို့အတွက်ပါပြတယ်အားနေလားဟုတ်လားမျက်စိလေးပါလားအားနေတာမျက်စိအကြည့်အကြည့်ရတယ်အားနေတာနားကြည့်လဲအားနေနှာခေါင်းကြည့်လဲအားနေလားတချို့တိလေလားဆိုဘေးကလေးလက်ကလေးထုတ်ပြတယ်မျက်စိမဟုတ်လားဘာမှမျက်တော်မခတ်တော့ဘူးဟောညင်လာပြီဟုတ်လားဒီချုပ်ပါနေပြီတော့ကံမစားရုပ်တွေပေါ့ဘာရုပ်တွေလဲကံမကံကြောင့်စဖြစ်ကံအစွမ်းကြောင့်ရှင်သန်နေတဲ့ရုပ်တွေဟုတ်လားချုပ်ခံနေပြီအဲ့ဒါတော့ပါလာတယ်တေတော့ပြောပြလို့ပါလာတယ်ပြောရတော့ဟုတ်လားဒီကနေ့ကလည်းကိုကိုတိုင်းခံတွေ့လာရမှာဥစ္စာဟုတ်လားသူများတွေ့မှာလားကိုကိုတိုင်းတွေ့မှာလားဟောဘယ်သူမှမတွေ့လို့မရှိဘူးတွေ့ရမှာဒါတွေ့ကိုတွေ့လာမှာပါဆက်ဆက်အရိယာတို့ကောင်းတော့မှာအဲ့ဒါကြောင့်ပါဒီကနေ့ကြာတယ်တို့ကောင်းတော့တမာပတ်ချမ်းသာလေးနဲ့ပေါ့နော်ဒီဒီအဲ့ဒါလေးနဲ့အဲ့ဒီဒီခုနကပြောဆံရတဲ့ပုံမှာဆံချတာဟုတ်လားအဲ့ဒါဆိုပြပြိဋ္ဌာန်ဆံတာနေရန်တာသူတော်ကောင်းကြီးရန်ပြိဋ္ဌာန်ဆံတာနေဆံရတဲ့ပုံကိုဆိုဆံဆင်းဆင်းဝင်စားတာလေဟုတ်လားယုံနာနေကိုလေးမကြည့်တော့ဘူးလားဆံချတာနဲ့ပဲတခါဆံစိတ်ကလည်းတော့ဟုတ်လားဆံရထဟောသုတိစိတ်ကိုကုဝင်ရင်ချုပ်လိုက်ဟာနေပါနေပါနဲ့အရင်းကြာပြီးသွားတယ်နေပါအရင်းကြာတဲ့တည်းထောက်ရဖြစ်သွားတယ်ဟုတ်လားသူတို့မှာကြာအင်မတန်ဟုတ်လားတေလာနေတဲ့အတွက်သူအာယုနဲ့တူပေါ့နော်ဒီအာယုယူလူဖို့ရအတွက်တိတိကျကျမချိတဲ့ပုရုဇဉ်တွေမှာတော့ရောက်ရခတ်တာပဲရောက်ရခတ်တော့ပေါ်လာတဲ့အာယုဖန်ကန်ဖန်ကန်ပြီးတေသွားမကောင်းတဲ့အာယုဆိုသွားတယ်ကောင်းတဲ့အာယုဆိုတော့ဒုက္ခိဘဝသွားဟုတ်လားတခြားစီမံလားကံကစီမံလားကံကစီမံတာကံအကြောင်းတရားအတင်နဲ့ဖြစ်ဖြစ်လှုပ်ရှားပြီးတော့ဟောဘဝတစ်ခုကိုဟုတ်လားစီမံပိုင်းပြီးလိုက်တာကဲရတာခုနကသုတိကိုပြောနေတယ်ဟုတ်လားပါလေသုတိသုတိဆိုတာသုတိဆိုတာယွေတဲ့ယောတာယွေသွားတာဟုတ်လားယွေကြသွားတာဟုတ်လားချုပ်သွားတာပေါ့အဲ့ဆိုဒီကတေဂာနိဟာစိတ်တေစိတ်ဖြစ်တယ်ဟုတ်လားအဲ့နောက်ဆုံးစိတ်ချုပ်တယ်ချုပ်ပြီးတဲ့နောက်ဆုံးစိတ်နဲ့ပြိုင်ပြီးတော့ဘာလို့လဲချုပ်တယ်ကာမဇယုတ်ပါရုံနဲ့ယောဂီကံစားရုပ်ကိုနားလည်တယ်နော်ကံစားရုပ်ကံစားကလားကိုးစီဆိုတာပြီးဒီမှာတင်လို့ရှိရင်အဲ့ဒါနားလည်တယ်ကဲအဲ့ဒါကိုငွေဥက္ကမတေလို့ဆိုတာလည်းရှိတယ်ခန္ဓာကိုယ်ဆိုင်ကြည့်လိုက်နွေးလို့မတွေ့ဘူးလားအဲ့ပါရုံကံစားရုပ်ပါရုံနဲ့ကံစားရုပ်ကိုငွေကလေးအယောဂီဒီကနေ့လူမာတွေကိုဒီကနေ့ဖြစ်တဲ့လူမာတွေကလက်ကိုကန်ကြည့်ကြတယ်လက်မဖြစ်ဘူးဟေးလာလူကြီးတွေလက်ကလေးကခပ်ဖြည်းဖြည်းအေးဆက်လာတတောင်ဆေးရောက်သွားပြီဟောလက်ပေါင်းရောက်သွားပြီနောက်ဆုံးအေးဆက်သွားပြီတေသွားလို့ရှင်တန်ထုံးတန်ကြဲကြဲလို့ဟောလာခိုင်းလိုက်အေးဆက်ပြီးတော့ဟာဟုတ်ပြီအဲ့ဒါဆိုလို့ရှင်ပါပြီကံစားရုပ်ကြီးစုတီစိန်နဲ့ပြာပြီးတော့ပါလာပြာနဲ့ချုပ်သွားအဲ့ဒါပါပြီတေးတယ်ဟုတ်ပြီကံဖူးရတာတေးတယ်လို့ဟုတ်လားဘုန်းကြီးတွေကပြောပါသေးတယ်ဘုန်းကြီးတော်တော်ကြောက်တာတော့လေအတကကြီးကတကကြီးကဒီကနေ့လူမပါဘူးခဏလောက်အရှင်မြတ်တရားနာဟောပါတယ်အဲတော်ဟောဝကြောင်းဒီကနေ့စီမှာတချို့ကတတိကြောင့်မရတော့ဘူးအဲတရားဟောကံကြီးဟောတရားဟောခံဘုန်းကြီးဟောလေတိပါလားမလွယ်ဘူးအဲမျက်စိကလည်းတိတ်မကစားတော့ဘူးလေအမေမျက်စိကစားလိုက်ရင်တိတ်မကစားတော့ဘူးအဲသူတို့ကခိုင်းတော့ဘုန်းကြီးဆိုတာခိုင်းရင်လောက်ရတာပဲတကဟုတ်လားလာဘုန်းကြီးကခိုင်းရလို့ဟာမယ်အဲ့ဒါနဲ့တခါပြောလက်ကင်ကြီးလက်ကင်ကြီးကိုကငငယ်ပဲရှိတယ်ပုံကငငယ်နဲ့ကြောင်းတိုင်ဆရာတို့ကြီးကအားမကြောင်းတိုင်ခိုင်းတော့လေ
ဘုန်းကြီးကတရားနဲ့နဲ့ဟောတော့ဟုတ်လားတရားဟောတော့အဲ့ဒါတရားဟောတော့ကြောင်းတိုင်းခိုင်ရောကြောင်းတိုင်းခိုင်ရောအဲ့ဒါနဲ့ကြောင်းတိုင်းလိုက်ကြတာအဲ့ဒါလက်သိပ်မကန်ရေကိုခတ်ကြောက်ကြောက်ပါလေအဲ့ဒါကရင်နဲ့ကရင်နဲ့အေးဆဲပြီးတော့တခါအတေခါနဲ့အဲ့ဒီမှာစကားလေးနည်းနည်းပြောရင်းနဲ့မျက်လုံးကပြူးကျဲလာပြီးတော့လေအန်ကိုအကျိတ်လိုက်တယ်ဦးလေဒီခါကြောခန်းစားလာတယ်ဒီလိုအန်ကိုကျိတ်ပြီးတော့တခါဒီခါနဲ့ခွာဆိုရင်အန်ကိုခွာချနေရတာပဲခွာနဲ့ကြားရတာအဲ့ဒါဟိုဖက်လည်းသွားပြီးတော့တခါတည်ပြီးဟုတ်လားညနေပိုင်းတည်ပြီးဒီတော့အเจ้าမှာအเจ้าသားပြီလေတိတ်တိတ်ကြောင်းသားတိတ်တိတ်ဝင်ရင်းလေးတိတ်တိတ်ပြန်လာတော့သူသေးတာကတည်သွားပြီလေကိုကတော့ဖျောက်ပြီဟုတ်လားညာမျက်လုံးမှိတ်လိုက်တာလည်းအဲ့လိုမှိတ်လိုက်တယ်အဲ့ဒီမျက်လုံးပြူပြီးတော့အန်ကကွာခနဲ့ပြည့်တဲ့ပုံပေါ်လာအဲ့လိုမပြောဘူးဟုတ်လားမပြောတော့တခါတစ်ပန်းလုံးတခါဘယ်လိုလုပ်ရကောင်းမလဲအပေါ်လည်းမရှိဘူးဟောခွန်ကြီးဆိုတော့ဟုတ်လားတကောင်ကျွဲ့ဟုတ်လားအပေါ်လည်းမရှိဘူးဒါတဲ့အဲ့ရတာဖျက်လိုက်တာဆိုတော့ကတေးပြီပေါ့အဖြစ်တယ်ဒီဒီအမကကြောက်ကြတယ်မဟုတ်ဘူးနော်ဒါပဲအစွဲရှိတော့အစင်လာကြောက်တယ်ဥစ္စာကဖြောက်လို့မရဘူးဖြောက်လို့ရမလားမရပါဘူးလူရှင်တယောက်နဲ့တူအိပ်ဖို့ကြတော့မကြောက်ဘူးလူတွေတယောက်နဲ့တူအိပ်ဖို့ကြတော့မကြောက်ဘူးအမလည်းလုံးတတ်တာမဟုတ်ဘူးဒါပဲတစ်ခါနဲ့ကြောက်တယ်ဟုတ်လားကြောက်စိတ်ကတော်တော်ဆိုးတာပဲအဲ့ဒါဆိုးအစင်လာဆိုးတဲ့ဆိုးရဲ့ဘောအဲ့ဒါခေါင်းကပြောတယ်တီးဆိုကြပါလားအဲ့ဒါတီးတယ်ဆိုတာကကံမစားရုပ်လေပါလေချုပ်သွားကံကြောင့်ဖြစ်တဲ့အနှွေးဓာတ်တွေအကုန်လုံးရှုံးချုပ်သွားဟုတ်လားပြတ်သွားဟုတ်လားအဲ့ဒါအဲ့အနှွေးဓာတ်ကခန္ဓာကိုစောင့်ရှောက်တာကိုမပေါ့မတူအောင်ပါလေခန္ဓာကိုမှဝမ်းပြီးကံစားတယ်လို့ဆိုတာရှိနေတယ်နော်အဲ့ဒါလေအားလုံးချုပ်အဲ့ဒီတော့ခေါင်းကနောက်ဆုံးစိတ်လေးချုပ်ပြီဆိုလို့ရှိရင်ဟုတ်လားအေးသုတိပြီးရပါလားပရိသတ်တွေသုတိပြီးရင်တရားသုတိဒါကပရိသတ်တွေဟုတ်လားသုတိပြီးတာကပရိသတ်တွေအဲ့ဒီဒီသုတိပြီးရင်ပရိသတ်တွေဆိုတော့ဒီရားထဲမှာတချို့ကမေးသုတိပြီးရင်ပရိသတ်တွေဆိုတော့ဒီရားထဲမှာဗတိအတက်ကလေးထွက်ပြီးတော့ဟုတ်လားနောက်ဘဝရောက်ခုနှစ်ရက်ဆောင်းလာသေးတယ်တဲ့ဟုတ်လားတချို့ကနောက်လမ်းတပွဲဝဉဏ်တွေတဲ့ဒီဘက်ကနောက်လမ်းကဒီဘက်ကလျှော့လိုက်ပြီးတော့ဟိုဘက်မှာဟောင်းလာဒီအကောင်လေးကဒီဘက်လျှော့လိုက်ပြီးတော့ဟိုဘက်မှာသွားပြီးတွေ့တယ်ပေါ့ဟုတ်လားဒီဘက်ကအသက်ကလေးထွက်ပြီးတော့ဟိုဘက်မှာသွားဝင်တယ်အဲ့လိုလေးယူဆတာယူဆဘူးလားယူဆကြတာအဲ့ဒါဘာတိတ်ကြီးဘာသတ္တတိတ်ကြီးနော်အဲ့ဒါသတ္တတိတ်ကြီးလာတယ်သတ္တတိတ်ကြီးခဲဒီရှုကဒီဘက်ကအကောင်ကလေးကတခြားဒီဘက်ကဒေတာတခြားဘာမှဆိုင်ဘူးဒီဘက်ကဒေတာတခြားဒီဘက်ဖြစ်တာတခြားအဲ့လိုလေးအဲ့ဒါပါတိတိအောက်စေတာတိတိဟုတ်လားမဟာရောအဲ့လိုမဟုတ်ဘူးအဲ့ဒါဆိုလို့ရှိရင်ဒီဘက်ကတေတဲ့ယုံနာဟုတ်လားဒီဘက်မှာပရိသတ်တိနေတဲ့ယုံနာအတိတ်ပြန်ဖြစ်တဲ့ယုံနာအတူတူလားဆိုပြန်တော့လေဟုတ်ပါဘူးအတူတူလင်းမဟုတ်တယောက်တခြားစီရဆိုပြန်တော့လေဟုတ်ပါတယောက်တခြားစီဆိုရင်အောက်စေတာတိတိအတူတူဆိုပြန်တော့လေသာသတာတိတိလူလူဆိုရင်ဆက်မအယူဒါစားပြမအယူဒီကြည့်ပြည့်တဲ့နေတာအဲ့အရေးကြီးတယ်ဟုတ်လားဘာဖြစ်လို့လဲဆိုတော့ဒီဟိုတဲမောဝေလာမတုတ်ကတခါကြီးမှာဖွင့်လာတာရှိတယ်ဟုတ်လားဘာလဲဆိုရင်တီးပြီးဆိုလို့ရှိရင်အိမေတာထိုးချုပ်သွားတဲ့ဟုတ်လားအိမေတာထိုးချုပ်ပြတ်သွားတဲ့သုတိစိတ်ကံစားရုပ်တို့ဤတဲ့ဟုတ်လားအပ္ပရာပရံရှေ့ဆက်ဆက်ကအစင်းဆက်တို့တို့ချုပ်ပြချုပ်ပြနဲ့ဆက်လာတဲ့သဘောတရားတွေဟုတ်လားပစ္စည်းတဲ့ပစ္စည်းအကြောင်းတတ္တိကလေးတွေကိုတစ်ပိတ်ပါရှင်းထားခဲ့ပြီးတော့မှဟုတ်လားနေဥစ္စာနေချုပ်ပြကြလေတော့ဤလုံးဝချုပ်သွားတယ်ဆိုတဲ့ဥစ္စာလုံးဝပြတ်ပြီးတော့ချုပ်သွားတာဒီလိုနဲ့မဟုတ်ဘူးတဲ့ဘာလို့အကြောင်းတတ္တိကလေးတွေကိုရှင်းထားခဲ့ပြီးတော့ချုပ်သွားတယ်ဟုတ်လားဒီတောင်ဝင်မဲ့လုံးဝဒီလိုချုပ်ပြတ်သွားတာလည်းမဟုတ်ဘူးတဲ့သူကပါလေအကြောင်းတတိကလေးတွေကိုခြံထားခဲ့ပြီးတော့မှချုပ်သွားတယ်အဲ့ဒီတတိကလေးတွေအကျိုးပြန်ပြီးတော့ဖြစ်လာတယ်ဟုတ်လားသဘောကအကောင်ထဲလဲပေါ့ဘူးဒီခုဒီအီးမေးပို့တာနဲ့ဖက်စ်ပို့တာနဲ့တဲတူတယ်ပေါ့ဟုတ်လားဖက်စ်နဲ့စာရွက်တွေပို့လိုက်ကြည့်ကြဟုတ်လားဒီကစာရက်ကျက်ပို့လိုက်တယ်ပို့လိုက်တယ်အဲ့ဒါဒီကပို့တာ
ဒါသုတိစိတ်ကြတာတူတယ်ပေါ့နော်ဒါသုတိစိတ်ကြတာဒီကဖက်စင်ပို့လိုက်တယ်ပေါ့ဟုတ်ကဲ့ပါလားအမေရိကန်ကိုရောက်တော့ဦးမှာဥပ္ပဒါနဲ့ပုံစံကပို့လိုက်ပြီဖွင့်လိုက်ပြီဟုတ်ကဲ့ဒီစာရွက်ကဟိုတော့တွန်းလာဆိုရင်ဒီစာရွက်မပို့ဘဲနဲ့ဟိုရောက်တာမရောက်ပါဘူးခင်ဗျာဟုတ်အမေရိကန်မှာဒီဖြစ်ပေါ်တဲ့ဒီစာရွက်ကြီးဒီစင်ဟူကမပို့ဘဲနဲ့မရောက်ပါဘူးခင်ဗျာဒါတော့ဒီစာရွက်ကဟိုအမေရိကန်ကိုတခါတည်းနဲ့အော်လေးနဲ့လွှဲပြီးတော့သွားတယ်လို့သွားလာဆိုရင်ဟုတ်ပါဘူးဟုတ်ပါဟုတ်လားဒီကပို့တဲ့သဘောကအကြဟိုမှာရောက်သွားတာကအကျသဘောရင်တော့တူတယ်အတူတူလားဆိုရင်မဟုတ်ဘူးတယောက်ချားစီလားဆိုရင်မဟုတ်ဘူးအကြောင်းကြောင့်အကျဖြစ်တယ်ဟောလူတယောက်ဖြစ်တာလေဒီတိုင်းပဲဟုတ်လားဒီကတည်သွားတဲ့ယုံနံဟိုကူးသွားတာလားဆိုရင်မဟုတ်ဘူးဟုတ်လားခုရရရမပေါ့အတူတူလားဆိုရင်မဟုတ်ဘူးတရားတရားစီလားဆိုရင်လည်းမဟုတ်ဘူးအကြောင်းကြောင့်ပါလေအကျိုးဖြစ်တယ်တဲ့အဲ့လိုယူဆအဲ့ဒါမှဒီအယူဆမှန်တယ်တဲ့ဟုတ်လားအဲ့တော့တချို့ကဘာပြောလဲဆိုရင်အဲ့ဒါဆိုလို့ရှိရင်အဲ့ဒါဆိုလို့ရှိရင်ဘယ်တော့မှတာတိရမယ်တရားတော့ဒါအမှန်အရေးကြီးတယ်နော်တိရမယ်တရားလားဒီဝိဒ္ယာဗုဒ္ဓဘာသာဝင်တယ်။အဲဆိုတော့ဘာဖြစ်လို့ပဉ္စကြာမှာဆွံ့ကြည့်ရလဲ။ဟမ်ဆိုတော့ပဉ္စကြာမှာဘာလို့ဆွံ့ကြည့်ရလဲ။ဟမ်ပဉ္စကြာတော့ဘာဆွံ့ကြည့်အခုကြည့်ရင်အခုမကောင်းဘူးလား။ကောင်းပါဘူး။ဒါလို့ဆိုတော့ဒီဝိဒ္ဓာနဲ့ပရိဒိဋ္ဌိဟုတ်လား။ဆိုကြပါစို့ဘုရားပြတယ်။စင်ကာပူကမောင်ဖြူဆိုတဲ့တရားကတည်တယ်။အမေရိကန်ကမောင်မဲဆိုတဲ့တရားဝါတည်တယ်။မြန်မာနိုင်ငံမှာအတူတူပါဖြစ်တယ်။ဟုတ်လား။မြန်မာနိုင်ငံမောင်မဲကလည်းစင်ကူကတည်တဲ့မောင်မဲကလည်းမြန်မာပြည်မှာစင်ကူကတည်တဲ့မောင်ကလည်းမြန်မာပြည်မှာဖြစ်တယ်။ဟုတ်လား။ဟုတ်လား။ဟောဒီကမြန်မာပြည်ပေါ့နော်။ဒါမြန်မာပြည်။ဒီဟာမောင်မဲကမောင်ပြာပေါ့။မောင်ပြာကလည်းဟောစင်ကူကတည်ပြီးတော့မြန်မာပြည်မှာသွားဖြစ်တယ်။ဟုတ်လား။ဒါကမောင်ဒီကလည်းအမေရိကတည်ပြီးတော့မြန်မာပြည်မှာသွားပြည်တယ်အမေရိကတည်တဲ့ပုဂ္ဂိုလ်အမေရိကတည်တဲ့ပုဂ္ဂိုလ်နဲ့စင်ကာပူကတည်တဲ့ပုဂ္ဂိုလ်မြန်မာပြည်မှာသွားပြည်တယ်ဆိုတော့မြန်မာပြည်ကဘာနဲ့ပုံနေရောဟာဆိုဘယ်သူကအရင်ဖြစ်တယ်ဘယ်သူကအရင်ဖြစ်မလဲရောက်ပြီးတော့ဟမ်မောင်ပြားဒီမြန်မာပြည်မှာအရင်ဖြစ်မလားတည်တာတော့တချိန်နဲ့တည်တာပဲမောင်ပြားကဒီစင်ကာပူကတည်တယ်ပေါ့ဟုတ်လားအော်မြန်မာပြည်ကသွားပြည်တယ်သူကလည်းတနေရာမှာသွားပြည်တာပေါ့နော်အဲမောင်ဒီကလည်းအမေရိကတည်ပြီးတော့မြန်မာပြည်တနေရာမှာသွားပြည်တယ်သူတို့နှစ်ယောက်ဘယ်သူကအရင်ဖြစ်တယ်သူတို့ဖြစ်ပါဘူးသူတို့ဖြစ်ပါတယ်အေးအဲ့ဒါဖြစ်တယ်ဟုတ်လားဘာဖြစ်လို့လဲဆိုတော့ဟိုနေရာဝေးတာနဲ့မဆိုင်ဘူးဟုတ်လားနေရာဝေးတာနဲ့မဆိုင်ဘူးစုတီနဲ့ပဋိသတိကြားထဲမှာကာလမချအောင်တဲ့สุริยะปริติเลยยาได้มาอะคุตีบิดาเนอะคุกาละมะชาบุอะคาละมะชาบุคุตีบิคุเพซอบาลุปะเนยะเลยมาซ้อนกัดจาละซ้อนจุยละเอต้งเยเลยมาซ้อนจุยเลยยาละเบฮ่าไอ้ขวเนยะเลยมาบาลุซ้อนจุยละไอ้ซ้อนจุยบิเดะคาจาละซ้อนจุยดาบายิเจเป็ดดาผิดเนลุออပါဖြစ်ရင်တော့ဆံကျူတာပိတ္တာဘောကဝေမာနိကပိတ္တာဆိုတာပိတ္တာလည်းအကြီးစားကြီးကြမရကြဘူးဟုတ်လားပိတ္တာဟိုးပိတ္တာအမျိုးသားများမှများကျော်ကောင်းတော့ဝိမာနဝတ္ထုဆိုတာဟုတ်လားပိတ္တာဝတ္ထုဆိုတာအဲ့ဒါပိတ္တာရဲ့အကြောင်းကြီးတာအဲ့ဒါကိုပိတ္တာအကြောင်းကြီးနေတာအဲ့မှာဖတ်ပိတ္တာလေးကအမလေးမျက်လုံးကမျက်လုံးပေါက်တဲ့နေရာမှာမျက်လုံးပေါက်ဘူးပြည့်နှာခေါင်းပေါက်တဲ့နေရာမှာနှာခေါင်းမပေါက်ဘူးဟုတ်လားကြည်ရအလုံးအယုတ်ဆိုတဲ့ကောင်းတဲ့တဲ့ပါမျက်လုံးပေါက်လို့ပေါက်ဟုတ်လားကောင်းတဲ့တဲ့ပါပဇာပေါက်လို့ပေါက်မျိုးပုံစံမျိုးစုံနဲ့အင်မတန်မှဆက်စုပ်ရွှန်ချဖို့ကောင်းတယ်တဲ့ရုပ်ကြည်တွေကဟုတ်လားကြည်လို့မကောင်းရှုလို့မကောင်းတော့အင်မတန်ကြက်တယ်နဲ့ပိတ်တာတော့ဖြစ်ရှင်လားဖြစ်ရှင်ပါဖြစ်ရဆိုတာဘယ်ကဖြစ်စီလဲเอ้ยโลภะจิตเกิดขึ้นได้แหละเอ้อโลภะญาญๆขึ้นเลยရှင်บาผิดผู้ติจ้ะกุฎโตแล้วไม่ရှိผู้ส่วนบ่เนาะกุฎโตရှိရင်တော့เนเน่ตอดิ้นมั้ยเนาะกุฎโตရှိရင်တော့กุฎโตโลภะตึกจี้ลูกရှင်တော့ตลอดก็ไม่เหลือแล้ว
လောဘကြီးမဖြစ်နိုင်ဘူးအဲ့ဒါကြောင့်ပိဋ္ဌာကြောင့်လောဘကြောင့်လောဘကအကျိုးလားအကြောင်းလားအကြောင်းပါပိဋ္ဌာကအကျိုးကြောင့်လားအကြောင်းကြောင့်လားပိဋ္ဌာမဖြစ်ရှင်ဘာမကြည့်အောင်ကြိုးစားလားအဖြစ်ကြီးမရှားဘူးလို့တော့မပြောဘူးရှားရှားရဲ့ဥစ္စာဟုတ်လားတော်တော်တော့ဆွဲဖို့ပါညာပေါ့လေ။ဟောမှာဒါဒီဝတ္တံဖို့ပေါ့။ဒါမိဘလုံးပြုဝတ္တာ။တသမိကိုဟုတ်လား။တသမိကိုဒါကပါလေ။ကျွေးတိကျွေးတိချဖို့။ဟောကကျွေးဟောင်းဆာဖို့။ဒါခန္ဓာကိုမရှိမဖြစ်ဒါရှင်းမှန်ရတ္တိဖို့အဲ့ဒါမျိုးတွေပေါ့နော်။အမလီတခါလေဟိုတောင်ပေါ်ရောင်းချတာပြီးတော့ဟုတ်လား။စားဖို့တောင်ဖို့တနေ့ကတော့ရောင်းစားထားတဲ့ဥစ္စာ။အဲ့ဒါကတော့အမှန်တန်အကြီးစားလောဘပေါ့။အကြီးစားလောဘဆိုပိတ်တာကလည်းလောဘဘူကြီးတယ်ဖြစ်ရဖြစ်တယ်ပဲဟုတ်လားအဲဆိုလို့ရှိရင်ဟုတ်တယ်ဟုတ်တယ်ဒီတော့ဟောတကယ်စဉ်းစားကြည့်ရတကယ်လုံးဘုံလုံးရှာပြီဒီမှာပြစ်တာပြန်နားလိုက်ကြဖြစ်ခြင်းတော့ဟုတ်လားနားလိုက်ကြဖြစ်ခြင်းကိုရှာတဲ့ဥစ္စာစားလဲမစားကြရဘူးတုံးလဲမတုံးကြရဘူးလူလဲမလူကြရဘူးအကုန်လုံးသူများအတွက်ပေးပြီးတော့ကိုယ်ပြစ်တာတော့ဖြစ်တယ်ကြည့်စမ်းစားလို့မရဘူးရတာမရဘူးနဲ့နာလိုက်တဲ့ဖြစ်ခြင်းမနဲ့နာဘူးလားနာပါပါဘယ်နဲ့နာလဲအဲ့ဒါတခြားပို့တာလားလောဘပါပါအဲ့ဒီတော့ပါပို့လောဘပို့ဟေးဒီတော့လောဘကတော့တန်ယုံလောဘကတော့ခေါင်းမသူတော့လောဘလောဘနဲ့မရှာဘူးလားဆိုအေးရှာတော့ရှာပေါ့ရှာတဲ့ရှာပြီလေလို့လေဒီလောဘအဖြစ်ကိုတိတိထားမှာနော်လောဘအဖြစ်ဒီလောဘဒီလူဆိုးတယ်လို့တိထားမှာဒီတိထားလို့ရှင်ရှားပြင်မဲ့လို့လည်းပဲတရားတိလို့ရှားတာပေါ့လေတရားတိလို့ရှားတာတရားမသိဘဲနဲ့ရှားလို့ရှင်လေးတယ်ဒုက္ခအမှန်တန်ကြီးကြီးမှမပေးဘူးဟုတ်လားဒါကြောင့်တရားတိအောင်လည်းလေ့လာကြဟုတ်လားတော်သေးတယ်ဒီသင်္ကမလည်းလေးလေးတော်တော်လေးလေ့လာကြရတယ်ဟုတ်လားဒါကြောင့်မလို့ဘုရားကသုတိပြီးရင်ပြည်တယ်ဟုတ်လားဈာမကာလလည်းမချဘူးနော်ဘလောက်ဝေးဝေးတိပိနဲ့သုတိပိရမတိတိပဲလားမလားဘူးလားလားသုတိပိရမတိတိပဲဆိုအဲ့ဒါကြောင့်ခုနကအဲပြိတ္တာဖြစ်လို့ရှိတယ်ခုနကအပြောက်ဘူးအပြောက်ဘူးဟုတ်လားဒီကူကဒီကအလူလုတ်တဲ့ဥစ္စာပေါ့ဒီကူတို့ပေါ့အမြောက်ဝင်လိုက်ရင်ဒီဖြစ်တဲ့ပြိတ္တာကသာဓုခေါ်ရင်အဲ့ဒီပြိတ္တာကဘယ်လိုဖြစ်သွားလဲမတည်သွားဘူးလားတေသွားလားမတေဘဲနဲ့ဖြစ်တာလားတေကောင်းပါဟဲ့တေကောင်းတေသွားမှဖြစ်တာလားတေချာတေချာဖြစ်တော့အဲ့ဒါပိဋကဟာဒီဟာအမြဝင်လိုက်လို့ရှိရင်ပိဋကကဓာတုခေါ်မယ်နော်ဓာတုခေါ်လဲပိဋကတေသွားလားမတေဘဲနဲ့ဘဝပြောင်းသွားလားတေသွားပါဘူးအဲ့မတေဘဲနဲ့ဘဝပြောင်းမလာဘူးလားအဲ့ဒီတေသွားတာအဲ့ဒီပိဋကနော်အဲ့ဆိုဒီကုတ္တဝတေအောင်တတ်တာလားဟုတ်ပါဘူးဘာသာတိပါဒကမထိုက်ဘူးလားဟုတ်တယ်ယောဂီတွေသဘောကျတယ်ဟုတ်လားကဲဒီတော့ယောဂီဒီကကုသလုံးယောဂီအမျှပေးဝေးလိုက်အမျှပေါပိတ်တာတတ်ရမရောဘူးလားဟမ်ဘာသာနည်းပါးကမထိုက်ဘူးလားဟမ်အဲ့ဖြေရမယ်နော်ယောဂီတို့ဟုတ်ထိုက်လားမထိုက်ဘူးလားမထိုက်ပါဘူးဗျာဘာဖြစ်လို့စေနာမလို့ဟောတာဓုခေါ်စီခြင်းလေဒီကူဟုတ်လားတာဓုခေါ်စီခြင်းလို့ဒီကကုသိုလ်လုပ်တာစေနာမပါဘူးဟမ်ဟောဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲ့လိုလေတရားဟုတ်တယ်ဟောဒီကအမြောက်ဝေအမြောက်ဝေပြိတာတာဓုခေါ်တယ်တာဓုခေါ်ရင်ပြိတာပဲပြိတာဟုတ်လားပြိတာနဲ့တကယ်နဲ့ဒီဘဝတခါကျူရသူဘဝအစင်နာမြင့်သွားတယ်ဘဝတခုဖြစ်သွားတယ်ဟုတ်လားအဲ့တမင်းမစားပြီတမင်းစားသွားတယ်ဟုတ်လားတခါစားစရာတော့ရနာဩဇာရရပါတယ်အဝတ်မရှိရင်အဝတ်ရသွားတယ်ဟုတ်လားရေမရှိရေတောင်းလာသွားတယ်အဲ့တော့ကျေးဇူးမများဘူးလားမများပါဘူးတေတာတော့တေတာပဲအဲ့တော့ဒီလိုလေးပြန်စားလို့ရတာပေါ့ဘလို့ပြန်စားလို့ရတယ်ဆိုတော့သူတော်ကောင်းတို့ဟောမှာကဲသူတော်ကောင်းတို့ကဟိုတရားထုံးနေကြတာတရားတို့ရတရားတွေဉာဏ်ရည်တိုးတက်တိုးတက်တိုးတက်ပြီးခန္ဓာဖြစ်ပြင်းခန္ဓာဖြစ်ပြင်းမုန်းခန္ဓာဖြစ်ပြင်းဆုံးသွားပြီဆိုကဲအားလုံးယောဂီရဟန္တာဖြစ်သွားပြီဆိုကြပါစို့ကဲကြည့်ရအောင်လားဟိုဥပမာပြောတာဟုတ်လားယောဂီတို့ယောဂီရဟန္တာဖြစ်သွားကြပြီဆိုရယောဂီရဟန္တာဖြစ်သွားပြီဆိုလို့ခွန်ကြီးမဝဲရင်ဘယ်နှရက်ခံလဲဘယ်နှရက်ပါအဲ့ဒါရဟန္တာဖြစ်ခွန်ရက်ဆိုတည်ရောနော်
好了，有一条河的，风雨无影无，平安无影无，大家能够未来的无，地铁线没有路远路，没路远，可能也说远，对的。那所以，有一条是，阿拉罕的普吉啊，阿拉罕的普，阿拉罕的阿拉的普吉啊，有一条发达啦，啊？第一线当都还没看呢，没看呢那对朋友问，没问，问那也那点呢。阿拉他们阿拉不管他，但是毛都线当没看呢咯。我来单独过来孤独耶，双啊线当我都过来过来，别家啦，没看呢，好了，没看呢那单独好比的闹鬼嘛，都输过输的呀，好了，阿拉输的比线当你们多少个没多少？啊，所以要给对比的闹。好了，困难也加嘛，孤独比完啦。他说：“你妈比嘛，困难也加嘛，也也算多的，好了。我们困难也加嘛，变下来的。哎，今年第六天了，今年。哎，今年第六下来的，那那那就讲，那就就多嘛啵，好了。嗯，他说，因为这把来的我啦，好了。给说的，我一年说的有啥，可能个。”对秋观音干了那个下午呢好了干了下了个下午了那大家问了哎你树地闭眼吧不理解好了阿娇阿娇他们不要你家的好了都看吧不要你家的啊毛秀地路不怕文杂的好了毛秀地路不怕文杂的啊，这个人年龄几嘞？毛皮说细了，细了啦，幼年呐的，幼年呐是哪嘞？阿弥达皮底啦，细底啦，幼年是哪？皮底啦，细底啦，啊，比较简单哦，好啦，皮底啦，细底啦，皮皮耶，别的多呢，别的难哦。细底毛骨，底细毛骨，皮细，底细毛骨，皮细，皮皮耶，耶，皮皮耶，耶，理论用两个呀，塞塞塞塞塞，滚塞滚塞，好了，热要你，啊，可以用的苦哈，别多别别，龙王七仙里头别多那水，好，好了，那我有一点的苦，将七宝宝的，大地里的他给他给来，哎啦呢，哎，大地里的呢。这看的啊，酒皮来，别端的你要把大地格里的汤给来，汤给不了酒皮来，哎，撸啊撸啊，啊，有哪些啥的，六皮皮的，好了，大地的我，湖南开始过的路呗，弄这样嘛喏，哎，那不离格里的啥了，没得娘亲嘛，娘们亲，把这大的大得起，欧式大得起，大大呀得起，好了，娘们亲，得起别的没有。哎，你得去都没有去年都是楼啊，得我嘛，首先就骗你好了，哎，大家，那不没压下来，讲的苦的，哪都苦干嘛呢？好了，把那米太监屋里也没有，俺们上哪里？俺们上哪里啊？边路好了，五路上路，几路上路，后边来来，一边来来，好了，哦，这哈你没有什么？好了，我来办你呢，好了。哎，我问要了，丢高拿的露露，好了，看拿露，俺不偷奶的露露，好了，烟露俺不偷奶的露露，菜露俺不偷奶的露露，哎，一路俺偷着，一路抓鱼过，好了，一路俺偷着，一路抓鱼，哎，一路俺好露嘞，一路嘞，我生意生嘞的那不喏，哎，大家，哎，大家我都把这个，这样不样呢？这样不样呢？你叫我嘛呢？那就那没有去喏，哎，来要给多，要给多嘛，别要嘛，不偏啊。哎，我不叫我弟了嘛，人家叫你是伢子嘛，路给大家我们叫给姑娘叫的路，给俺那些给不地的地呢，啊，苏地呢不地的地，姑娘叫啥嘞？苏地呢不地的地，哎，苏地呢不地的地，喏。
အဲ့ဒါသုတိနဲ့ပရိသေတဲ့အကြောင်းရဲ့အကျိုးရဲ့နော်အကြောင်းကာမဘဝအကျိုးဥပပါတိဘဝပါလေအကြောင်းကာမဘဝအကျိုးဥပပါတိဘဝအကြောင်းကျိုးဆက်တယ်မရှိဘူးလားရှိပါဘူးဗျာအဲ့တော့ဘဝတစ်ခုဘယ်ကစလဲဟုတ်လားဒီယောဂီတို့ရဲ့ဘုန်းကြီးတို့ရဲ့ဒုပ္ပခန္ဓာဆိုတဲ့ဟုတ်လားရှုပ်တရားရဲ့ဘဝအစဘယ်ကစလဲကလလလကြီးကြီးကစတာတဲ့ဘယ်ကစတာလဲကလလကြီးကြီးဆိုတာဘာလဲဆိုတော့အင်မတန်မှတင်းမွားလို့ပြောတယ်ဟုတ်လားအင်မတန်မှတင်းမွားတယ်ပေါ့ဟုတ်လားမြောက်ကျွန်းသူတွေစပင်ပေါ့ဟုတ်လားအဲ့ဒါမြောက်ကျွန်းသူဆိုတော့အဲ့ဒါခုနကပြောသလိုတူးမွေပေါ့လေအဲတိုးတကောင်ရဲ့အမွေကိုဇက်ပြန်တောက်ပြီးတော့အဖျားကလေးပေါ်တယ်အဖျားကလေးကိုအင်မတန်ကြည်ရဲ့စီကြည်ကလေးပါဇက်နဲ့နှိုက်ပြီးတော့အပြန်ပြန်ယူလိုက်ပေါ်တော့အဲ့ဒီမှာကပ်ပါလာတဲ့အဲ့ဒီအဆက်ကလေးလောက်အဲမိမိတို့ရဲ့ဘဝကလလကြီးကြီးဆိုတာအဲ့ဒါစားလာတယ်အဲ့ဒီကလလကြီးကြီးဟာမိတွေ့ဖတ်တွေ့လာဆိုတယ်အဲ့ဒီမိတွေ့ဖတ်တွေ့လည်းမဟုတ်ဘူးလေမိတွေ့ဖတ်တွေ့နဲ့ကင်းလာဆိုကင်းဘူးအဲ့ဒီမိတွေ့ဖတ်တွေ့ကြောင်းအဲ့ဒီကလလကြီးကြီးအဆင်ရောက်အဲ့ကလလကြီးကြီးကနေတဖြည်းဖြည်းတဖြည်းဖြည်းကြီးထွားလာအဲ့တော့ယောဂီတို့ဒီပရိသေသုတိဘကဟိုနကနောက်ဆုံးစိတ်တည်တယ်အဲ့ဒီနောက်ဆုံးစိတ်တည်တော့အဲ့ဒီစိတ်နဲ့အတူတူကံကြောင်းဖြစ်တဲ့ကမ္မဇယုတ်ပေါ့နော်အဲ့ဒီယုတ်ကလေးချုပ်ဆုံးတယ်ဒီဘက်မှာပရိသေဒါဖြစ်တယ်ဆိုတော့ယောဂီယုတ်ကအရင်ဖြစ်လာနာငါအရင်ဖြစ်လာဟမ်ယုတ်ကအရင်ဖြစ်လာနာငါအရင်ဖြစ်လာငါကအရင်ဖြစ်မှားဤတပတ်မှမရဘူးကဲ။ယုတ်ကအရင်ဖြစ်ဆိုလဲမှားဤတပတ်မှမရဘူး။ယုတ်ကအစယုတ်နဲ့နှစ်ပတ်ဟာဗါလဲပြန်ပြီးတော့ဖြစ်ကြတယ်။ဟုတ်လား။ဒါအပြီးမှာပဲဟုတ်လား။ယုတ်နဲ့နှစ်ပတ်ဘယ်လိုဖြစ်ကြလဲ။အေးအဲ့ဒါဆက်မှားရတယ်ဟုတ်လားယောဂီကမှားပြီးရတယ်။ကဲဒီတော့ခုနကယုတ်လဲနာနဲ့တွဲပြီးတာအတူတူဖြစ်တယ်နော်။ဟုတ်လားအတူတူဖြစ်တယ်။အတူတူဖြစ်တယ်ဆိုတော့အဲ့ဒီကလလယီကြီးဘောလာစားကြရဟုတ်လားကလလယီကြီးဆိုတော့ပြဉ္ညာပဲရှိတယ်တဲ့အဲ့ဒီကလလယီကြီးထဲမှာယုတ်ကလဘယ်နှစီပါအောင်လို့ဆိုတော့ကလစီ3နှီးပါအောင်တဲ့ကလစီဆိုနှစီပါအောင်အဲ့ကုဘောအစားတယ်ပြောတာနော်ကုဘောကမြတ်စွာဘုရားအဘိဓမ္မာဟောတာဒါအဲ့ဒါအဘိဓမ္မာပဲဟုတ်လားဒီကကလဟောကလစီဘယ်နှစီ3စီဟုတ်လားအော်ကလစီက3စီတဲ့ဟုတ်လားကာယဓာတကကလဘာဝဓာတကကလဝိတ္ထဓာတကကလလို့ကလစီ3ခုတဲ့ကာယဓာတကကလဟုတ်လားခန္ဓာကိုယ်ယုတ်နဲ့ပတ်သက်တယ်ဟုတ်လားကလစီပေါ့ဘာဝဓာတကကလအဲ့ဒါအမျိုးသားမျိုးသမီးခွဲခြားတဲ့ယုတ်ပေါ့ခွဲခြားတဲ့ယုတ်ပေါ့ဟုတ်လားအမျိုးသမီးယုတ်အမျိုးသားယုတ်ပေါ့ဘာဝဓာတကကလနောက်ဟာတရားဝတ္ထုဓာတကကလဟာတရားဝတ္ထုနှလုံးနှလုံးကဟုတ်လားနှလုံးကနှလုံးကယုတ်ကလဟုတ်လားနှလုံးကယုတ်ကလတခုယုတ်ကလကဘယ်နှစီကစားတာ3စီဟုတ်လား3စီအဲဆိုတော့ဘုဘောကအစဟိုပြဉ္ညာနဲ့ပြောတယ်ဆိုရင်ဘယ်ကစားလဲကလလကြီးကြီးဟုတ်လားပရမဏပြောရင်ယုတ်ကလ3စီဟုတ်လားကလဆိုတာကလပကလအသိဉာဏ်တခုနဲ့တခုဖွဲ့စည်းထားတာလေဟုတ်လားအဲ့ဒီကလစီ3စီကိုလေဖြည့်ကြည့်လိုက်ပါဦးတဲ့ဖြည့်ကြည့်လိုက်ရုပ်20နဲ့တစ်စီးလောက်ထွက်လာရုပ်20ခုလောက်ထွက်လာရုပ်ဘယ်နှခုထွက်လာရုပ်အေးကာယပတ္တာကာယတ္တကလကိုအချင်းချုပ်နဲ့ပြောရင်ကာယဟုတ်လားကာယတ္တကလကိုအချင်းဝကြံဖြည့်ကြည့်ကြကာယပတ္တာကိုအချင်းရုပ်ဟုတ်လားဟောနောက်တစ်ခါပါလေဘာဝရုပ်ကိုအမျိုးသမီးရုပ်အမျိုးသမီးဆိုအမျိုးသမီးရုပ်အမျိုးသားဆိုအမျိုးသားရုပ်ဟုတ်လားပြီးတော့ဟာရယဝတ္ထုဆိုနှလုံးသားရုပ်နှလုံးသားရုပ်နော်ဇီဝိတာရုပ်ဟုတ်လားဇီဝိတာရုပ်ဘုဘကနော်ပထဝီရုပ်တို့တေဇောရုပ်တို့အာဘောရုပ်တို့ဝါယောရုပ်တို့ဟုတ်လားပြီးတော့ပါလေဝါဏရုပ်တို့ခန္ဓာရုပ်တို့ယတာရုပ်တို့ဩဇာရုပ်တို့ဟုတ်လားအဲ့ဒါမျိုးပေါင်းလိုက်တော့အာလုံးယုတ်ကလအာလုံးယုတ်ပဲနဲ့စီဘောက်ယုတ်ပဲနှစ်ခုလဲဆိုတာ20တခုလောက်ရှိတယ်နော်ဟုတ်လားယုတ်ကလဟုတ်လားအဲ့ဒီယုတ်ကလအဲ့ဒီဘုံယုတ်ကလတွေကစပြီးတော့ဖြစ်ဖြစ်တယ်ဟုတ်လားယုတ်ကလ20ခုမှ10ခုဟုတ်လားပေါင်းလိုက်တော့10ခုလောက်ရှိတယ်ဟုတ်လားအဲ့ဒီကစပြီးတော့
ဟုတ်လားမိမိတို့ဘဝဖြစ်ခဲ့တာပရိသေဟုတ်လားပရိသေအဲ့ဒီကစတယ်ဟုတ်လားပညာနေနဲ့ပြောမယ်ဆိုရင်ပါလေတလလကြီးကြီးကစတယ်ဟုတ်လားပရမအနေနဲ့ဆိုရင်ရုပ်ပေါင်း၁၂ခုလောက်ကစခဲ့တာနော်တဏ္ဍခုလောက်စခဲ့ဟုတ်ဟောပထဝီတေဇောအဘောဝါယောဆိုတာဟောသူကတခုကိုပထဝီခြေစောအဘောယောဝါယောဆိုတာ၄ခုဥပဝန္ဒကန္တယတာဆိုတာ၄ခုနော်ဟောကာယပဒတာယုတ်တို့ဟုတ်လားနောက်အဋ္ဌိပေါဟောအမျိုးသားယုတ်တို့ဟုတ်လားဟာရယဝတ္ထုယုတ်တို့ပါလေနောက်တစ်ခါဇီဝိတာဇီဝိတာဆိုခန္ဓာကိုယ်ရှင်းတန်းအောင်ပေါ်တယ်စောင့်ဆောင်တဲ့ယုတ်တို့အဲ့ဒါပေါင်းရင်ယုတ်ယုတ်ကိုအမျိုးသားဘယ်နှခုလဲ7ခုအဲ့ဒီ7ခုကကိုယ်ဘဝစတယ်နော်ကိုယ်ဘဝကယုတ်နေတဲ့ဆိုရင်ဘယ်လောက်ကစတယ်7ခုလောက်ကစတယ်အချင်းယုတ်ကလေးပေါ့နော်အချင်းယုတ်ကလေးအဲ့ဒါဟိုပညာနဲ့ပြောမှဆိုရင်ပြောစားတလလယီကစတယ်ပရမအနေနဲ့ပြောမှဆိုရင်ယုတ်ဆန်းတဲ့ဘုရားစားတယ်အဲ့ဒါကလာစီထည့်သွင်းလိုက်ရင်ကလာစီပဲ20 30ပါလေကာယဒါတကကလာဘာဝဒါတကကလာဟာရယဝတ္ထုဒါတကကလာဟုတ်လားအေးဟာရယဝတ္ထုဒါတကကလာဆိုတာကလည်းခုနကပါလေအေးစိတ်ကလေးတီးမိဖို့အတွက်ပေါ့ဟုတ်လားစိတ်ကလေးဆိုတာဟောအဓိကတော့တွေးစိတ်ပေါ့နော်အဓိကပါစိတ်လေတွေးစိတ်ဆိုတာကအဘိဓမ္မာရဲ့ရှေ့ဆက်ဆက်ကယူဆတာကဒီတွေးစိတ်ကလေးဟာတဲ့ဒီနှလုံးတွေးမှာမိပြီးတော့ဖြစ်တယ်နှလုံးသားယုတ်မှာမိပြီးတော့ဖြစ်တယ်ဒီလိုအဘိဓမ္မာပြောတယ်ဒါဖြင့်နှလုံးကိုဖွဲ့စိတ်တဲ့အခါကြတော့ဟုတ်လားနှလုံးဖွဲ့စိတ်တဲ့အခါကြတော့အဲ့ဒီစိတ်တွေရောက်သွားတယ်ဟုတ်လားအဲ့ဒါမျိုးလည်းရှိတယ်နော်တချို့နှလုံးကစားထိုးလိုက်တယ်ဟုတ်လားနှလုံးဆိုတဲ့မြောင်းဟိုမြောင်းနှလုံးနဲ့စားထိုးလိုက်တယ်ဆိုရပါဆိုအဲ့ဆိုရင်စိတ်ကဘာဖြစ်သွားလဲမဖြစ်ဘူးတဲ့ဟုတ်လားရောက်စိတ်ရောက်ဘူးလို့ရောက်စိတ်မဖြစ်ဘူးတဲ့အဲ့ဒါအဲ့ဒီနှလုံးဖွဲ့စိတ်တဲ့အထက်မှာအချိန်မှာစိတ်ကပဲရောက်နေတယ်ဟုတ်လားစိတ်ကပဲရောက်နေတယ်အဲ့ဒါနဲ့မိဘနဲ့မေးတယ်နော်ပြီးဒီမှာလည်းပါနော်မိဘနဲ့မေးတယ်အဲ့ဆိုရင်အဲ့နှလုံးဖွဲ့စိတ်နှလုံးထုတ်တဲ့အချိန်စိတ်ကပဲရောက်နေတယ်ဆိုတော့စိတ်ဆိုတာကမျက်စိပါလေမြင်စိတ်ကဖြစ်တာကိုနားပါလေနှာခေါင်းပါလေပါးစားပါလေရှာပါလေစားစိတ်ခန္ဓာကိုယ်ပါလေအဲ့တကောလုံးအနိုင်ပြထိထိထွေစိတ်ကလေးတွေဖြစ်တာကိုအဲ့ဆိုတော့ယောဂီတို့အဲ့လိုဖြစ်တဲ့အခါကျတော့အဲ့နှလုံးခွဲစိတ်တဲ့အချိန်မှာနှလုံးကိုလဲထုတ်တဲ့အချိန်မှာကြံတဲ့စိတ်တွေကကြံတဲ့နေရာမှာရှိမှာပေါ့ဟုတ်လားနှလုံးပြန်စားထုတ်လိုက်တဲ့အခါကျတော့အဲ့ဒါဆက်ဆက်ပြီးတော့ပြန်ထုတ်ရှာပြီးတော့အဲ့ဒီစိတ်တွေမြောက်စိတ်တော့ဖြစ်ပါဘူးတော့ဟုတ်လားဒီစိတ်ကစိတ်ပါပဲဟုတ်လားသူကတခြားနေရာမှာဟိုတခြားနေရာနဲ့ဆက်ဆက်ပြီးတော့စိတ်ဆိုတာတနေရာလေးမှာဖြစ်တာတော့ဟုတ်ဘူးလေပြန်ပြီးတော့ဟုတ်လားဟောကိုယ်စိတ်ဆိုလို့ရှိရင်အဲတကူလုံးမှာပြပြီးတော့ဖြစ်တယ်အမိဒီဘာကစိတ်ဝင်စားဆိုတာဒိတ်ကောင်းတယ်နော်အဲ့ဒါဘဝဖြစ်စဉ်လေဘာဖြစ်စဉ်လဲအေးအဲ့ဒါကိုယ့်ရဲ့ပဋိတ္တိဟုတ်လားခေါင်းကသုတိရဲ့ပဋိတ္တိနော်ပါလေသုတိရဲ့ပရိသေရေတနည်းအားဖြင့်ကာမဘဝရဲ့ဥပါပတိဘဝပါလေကာမဘဝရဲ့ဥပါပတိဘဝဟောဟောကာမဘဝဒီဘက်ကဟောလားဘုနာသုတိစိတ်နဲ့ပြန်ပြီးတော့ဟောလားကာမစာယုတ်ကိုရှုပ်ပြီးဘုဘက်ကဥပါပတိဘဝဟောလားပရိသေရေကိုဟောလားဖြစ်ပေါ်စေတယ်ဟောလားသုတိပရိသေရေပါလေသုတိပရိသေရေအဲ့ဒါတခြားလားဘဝဖြစ်စင်တာဘဝဖြစ်စင်ပဲအဲ့ဒါပြစ္ဆုတ်ပါမှာကဲဝိပဿနာရှုရမယ်ဘဝဖြစ်စဉ်ဟုတ်လားပြစ္ဆုတ်ပါမှာဝိပဿနာရှုရမယ်ဘဝဖြစ်စဉ်ဆိုတော့ကဲပြောကြည့်တော့မျက်စိအကြည့်ယုတ်မှာနာခန္ဓာဘယ်နှပါပြီးပြီးတော့ဖြစ်လဲဆိုရင်ဟုတ်လား၄ပါးပေါ့မျက်စိအကြည့်ယုတ်ဆိုတာဝိပဿနာပေါ့နော်အဲ့ဒီဝိပဿနာကိုမှီပြီးတော့ဟုတ်လားနာခန္ဓာ၄ပါးတွေကဘာလဲဖြစ်ဖြစ်လှုပ်ရှားနေကြတယ်အဲ့ဒါပါလေမျက်စိဘဝအဲ့ဒါဘဝအဲ့ဒါအဲ့ဘဝဘာရှိလဲပရိစ္ဆေဘဝနံပါတ်3ခန္ဓာဘဝပြည့်စရာစာတိဟာဘဝဆိုရင်အဲ့ဒီတခုတည်းမဟုတ်ဘူးနော်ဟာဘဝဆိုတဲ့ဥစ္စာအနှံ့ကျဲပြန့်အဲ့ဒါဟောမျက်စိအကြည့်ယုတ်မှာပြီးပြီးတော့ပါလေဟုတ်လားမြင်သိစိတ်နဲ့တကွာနာခန္ဓာလေး၄ပါးတို့ဒီဟုတ်လားတီမင်းနေကြတယ်ဟုတ်လားမျက်စိအကြည့်ယုတ်မှာဟုတ်လားမျက်စိစိတ်နဲ့တကွနာခန္ဓာ၄ပါးတို့ဒီတီမင်းနေကြဤဆိုကြရအောင်မျက်စိယုတ်မှာနာခန္ဓာ၄ပါးတို့ဒီတီမင်းနေကြဤ
ဒီမေဆိုအမြဲတမ်းကြည့်နေတာလားဖြစ်တည်နေရတာနော်ဖြစ်တည်နေရတာအကြောင်းဆောင်ရင်ဖြစ်အကြောင်းမဆောင်ရင်မဖြစ်ဘူးဟုတ်လားမြင်စရာအဆင့်ရဲ့မျက်စိကြည့်ရဲ့နှစ်ခုဆောင်ရင်ပါလေမျက်စိအဲ့ဒီမျက်စိမြင်စိတ်ကြည့်ရင်ခံစားမှုဝေဒနာတော့ပါဘူးလားဘာရဲ့ညာရဲ့တော့မှတ်တဲ့တင်ညာလေဟောမြင်မြင်ဒီစိတ်ဖြစ်ပေါ်တဲ့အထိနှိုးဆော်တဲ့စေတနာလည်းပါတယ်။အစေတနာလည်းပါတယ်။မြင့်တိစိတ်ဆိုတဲ့တိစိတ်လည်းပါတယ်။နံခန္ဓာပဲပါ။အဲ့ဒီနံခန္ဓာလည်းပါဘယ်မှာပြီးပြီးတော့ဖြစ်ဘယ်မှာပြီးပြီးတော့ဖြစ်တော့ဒါကြောင့်ဟောလားမြင့်တိစိတ်နဲ့တကွာနံခန္ဓာ၄ပါးတို့ဒီဘယ်မှာပြီးတော့မြင့်တိမြင့်တိစိတ်နဲ့တကွာနံခန္ဓာ၄ပါးတို့နားမှာပြီးလို့ဖြစ်ပါပါနာကမြင်နေဆိုတာမရောမရှိဘူးမျက်စိကကြားတယ်ဆိုတာလေဟောသူ့သူ့သူ့ dual နဲ့သူ့အာယုံနဲ့တော့ဘာသူစိုးမှုပြီးတော့သူ့ဟာသူလှုပ်ရှားနေကြတယ်ဘာတခြားလာရုပ်နာတို့ရဲ့ဖြစ်ပြက်နေမှုလားအဲဒါကြောင့်မှဆိုကြအောင်နပါယုံနာအစုံဝရောပါဟဲ့အစုံဝရောနပါယုံနာဖြစ်ရဲ့ဟံဧကံဘဝခေါ်အေးမြင့်တိစိနဲ့တကွာနံခန္ဓာ၄ပါးတို့ဒီပါကိုမိပြီးတော့ဖြစ်ပြနေကြတာတော့စိတ္တောဒီရောအေးမြင့်တိစိနဲ့တကွာနံခန္ဓာ၄ပါးတို့ဒီမျက်စိအကြည့်ကိုမိပြီးတော့ဖြစ်ပြနေကြပါသည်အဲ့ဒါပါဘဝမျက်စိဘဝကြတိစိတ်နဲ့တကွာနံခန္ဓာ၄ပါးတို့ဒီပြမှာပြီးပြီးတော့ဖြစ်နေကြတာတော့အဲ့ဒါပါဘဝတို့ကြည့်အောင်ကြတိစိတ်နဲ့တကွာတို့ဟာဒီနာဘဝဖြစ်ပါသည်နာဘဝနော်အေးဘဝလာကိုယ်မျက်စိကျမ်းမှလည်းဘဝလေးဖြစ်နေကြတာပဲသူ့ဘဝနဲ့သူဟုတ်လားနားလည်းမာလည်းသူ့ဘဝနဲ့သူရုပ်နာတရားမဖြစ်ဘူးလားဖြစ်နေတာလားအေးနန္တိစိတ်နဲ့တကွာနန္ဒနာ၄ပါးတို့ဒီဘယ်မှာမိပြီးတော့ဖြစ်နေကြတာတော့အေးနန္တိစိတ်နဲ့တကွာနန္ဒနာ၄ပါးတို့ဒီနှာခေါင်းအကြည့်ရုပ်မှာမိပြီးတော့ဖြစ်ပြနေကြပါသည်ဖြစ်ပြလှုပ်ရှားဖြစ်ပြနေကြပါသည်တို့ကတော့လှုပ်ရှားဖြစ်ပြနေမှုဒီပါဘဝယောဂီတို့ပဲနှာခေါင်းပြောနေနားရောသွားတယ်ဟင်ယောဂီတော့ဟုတ်လားယောဂီဟုတ်လားနားလိုက်နားတယ်လို့ယောဂီတို့ဖြစ်တယ်ဟုတ်လားနားကမနိုင်တတ်ပါဘူးယောဂီတို့ကသူ့ဟင်ကြတဲ့နဲ့သူဟုတ်လားအစိုးရတာဟုတ်လားနှာခေါင်းအကြည့်ယောက်ကနန္တိစိတ်ကိုဆွေးရတာကိုဟုတ်လားဈာတိစိတ်ကိုလုံးဝဆွေးမရနိုင်ဘူးသူ့ dual ရနဲ့သူ့အာယောကဲဈာတိစိတ်နဲ့တကွာနံခန္ဓာ၄ပါးတို့ဒီပါကိုပြီးပြီးတော့ဖြစ်နေရတာတော့အဲ့ဒါပါဘောဝါအဲထိတိစိတ်တကူလုံးဟုတ်လားထိတိစိတ်နဲ့တကွာနံခန္ဓာ၄ပါးတို့ဒီတကူလုံးမှာကာယပဒါဒအကြည့်ယုတ်ကာယပဒါဒအကြည့်ယုတ်တကောလုံးကာယပဒါဒအကြည့်ယုတ်ကိုမိပြီးတော့ဖြစ်နေကြပါသည်ဖြစ်ဒီစိတ်နဲ့တကွာဆိုဖြစ်ဒီစိတ်နဲ့တကွာနန္ဒနာလေးပါလို့ဒီကာယနာလေးပါလို့ဒီဖြစ်ဒီပါဒီနဲ့တကယ်တော့ကာယတော်ကိုဟုတ်လားတကယ်လို့ဖြစ်ပြီးတော့ဖြစ်နေတဲ့ဘဝဒီဘဘဝဟိုဘဝဟုတ်လားဒီဒီစိတ်နဲ့တကွာနံခန္ဓာ၄ပါးတို့ဒီနှလုံးသားယုတ်ကိုမိပြီးတော့ဖြစ်နေကြပါသည်နှလုံးသားယုတ်ကိုမိပြီးတော့ဖြစ်ပြက်လှုပ်ရှားနေကြသည်လှုပ်ရှားဖြစ်ပြက်နေကြသည်အဲ့ဒါဘာဘဝဟမ်ဟုတ်လားအဲ့ဒါဟုတ်လားမျက်စိဘဝနားဘဝနှာခေါင်းဘဝရှားဘဝကိုယ်ဘဝစိတ်ဘဝမနှောဘဝနော်အဲ့ဒါယောဂီတို့ဘဝအကြောင်းအဲ့ဒါပရိစ္ဆေသောဘပြဲပွက်သုံးပွဲပါတယ်ဘဝပြစ္ဆေယဇာတိကဲပရိစ္ဆေသောဘမကျဲဘူးလားကျဲလားမကျဲပါဘူးဘ
องค์การเท่าก็ไม่ได้ไปที่ไหนทุนที่เขาละวันที่จะได้บอกย้อนมันมาแต่เราจงมาเจ้าบ่าวละนี่ละเกิดดีโดยย้อนดีโดยเมษีบวานาบวานาข้าวบวานชาบวากบวาสีบวาสุเอบวานิโกน่าเลี้ยงลีลาบีโดยย้อนดีโดยเมษีมาคุณกะมีที่เส้นเด็กวานาคานาลีวาพี่เพื่อนเต้าชาเนียราปุกุตรวาเรลาโยนันนาเวลานาเรมาจัดที่เส้นเด็กวานันทานาลีวาโดเต้าชาพี่เพื่อนเนียราดีปุกุตรวาเรลาโยนันนาเวลานาเขาเรียกมาเลยโยนันนาลีเต้าชาพี่เพื่อนเนียราดีเอาละโยชาได้มาเลยยุคแน่นานเลยเอาล่ะพี่เปียลุชาได้จะว่าดีกูได้มาเลยยุคแน่นานเลยพี่เปียลุชาได้จะว่าดีสิทธิ์ด้วยแต่ได้มาเลยยุคแน่นานเลยนรกตายุคเอาล่ะนรกตาได้มายุคแน่นานพี่เปียลุชาได้จะได้เอาล่ะไอ้อยู่ยุคอยู่ไอ้ที่บวชดีช่วยอาจารย์บวชอายุบวชเป็นอะไรอะไรเลยอาจารย์บวชอายุบวชเกณฑ์ดีๆพิสูจน์มาที่เพื่อนลูกชายเนี่ยยากเลยจังทุกเสสปีจอดลูกชายเนี่ยยากเลยสุดาไม่ได้ยากเลยดีพิสูจน์มาที่การอะไรอายุเตยาเรียกมาเอาล่ะอาจารย์ยุคนั้นเนี่ยยังที่พิจารณาเอาล่ะที่เพื่อนลูกชายเนี่ยยากนะเอราเรียนที่จะทายการอ่ะเมื่อสิ่งนี้ปัตติลุเลบวชทุกวันละเอาล่ะนั่นปัตติลุเลบวชทุกวันละนักเข้าเนี่ยปัตติลุเลเลยานะปัตตะดุเลโกนะปัตตะดุเลมโนเนี่ยปัตตะดุเลเอ้ยโยคีโดไอ้ดิบวชเนี่ยชานะวิปัสสนาชูออกมาล่ะเอ้ดิรบวชเนี่ยไอ้ดิสระบาลิเอามาเนี่ยบวชสระบาลิพิพิธะชานะดาบวชเป็นอะไรอยู่บาเรเลอาจารย์บวาอาจูบวาอาจารย์กรรมบวาอาจูอุปาปาติบวาสุจิยังจองจูนัตตังจองจูนัตตังจองจูยุคนังแค่ที่เราเจ้าจูยุคนั้นเดียวตีด่าตัวเราตีด่าบาดเจ็บไอ้เจ้าจูนั่นต่างหากพี่ตีบีดอเจ็บเจ็บสิ่งใดก็บาดเจ็บไอ้เจ้าจูนั่นต่างเหตุผลที่ห่างเดียวยกที่วันยานในชีวิตตีเนี่ยบาดเจ็บไอ้ที่วันยานในชีวิตชีวิตตีเนี่ยเช่นยกที่วันตานมาโลบาดเจ็บเสียโลภะเดชิเสียละโมหะเดชิเสียละปฏิสาเปนิราทุริยทิสาเปนิราอ๋อไอ้เหรอทุริยทิสาโลโลเสียงเงี้ยปีโรฮอล่ะปิสุปามาโตกะทุกขะอุดิเงี้ยนิราคาปฏิสาทุริยทิสาเกอะไรเตยานาเลยเตยาอธุเรสุราไอ้โตกะทุกขะอุดิไม่ได้ดีดาไม่เลวล่ะเลวดีอู่ดาไม่คายในโลกผู้กดตัดติจาล่ะหุล่ะชูซวยจาล่ะติจาล่ะปกูดิยีเรข้องจาพี่โลติจาล่ะปกูดิหุล่ะนี่ญูเนี่ยผู้กดตัดติพี่โลชีซาพี่โลตัดติจาล่ะปกูดิตะชาตันไม่คายในล่ะโตกะสาระที่ตะตันไม่คายในล่ะนี่ตัวกลางเราได้อย่างพอโลมิมิบวามิมิขันธ์กูมาโกบวาโกขันธ์อาจารย์หุล่ะญาญานาติอย่างนั้นเลยตัวป้องเนี่ยที่เอาล่ะวิปัสสนาญาณเนี่ยโคขันธ์มาสิสิต้องได้พี่เจ้าเอาล่ะบวชอดีตนี่กูอยู่ชื่อๆอต้องชาตัวจําเลยสู้เยโยคีโตอิมตะตัมปุจีมาติญาณเนี่ยมาได้เอาล่ะลูกาเตยเอาล่ะลูกาเตยตูเมียปะซาเตยแลมะซ้องเวเนี่ยเอาโกบวชอดีตนี่กูโกโกไดเมียอ๋อแต่ข้าชาพุ่ยเล่นอะต้องได้ดีจ้อดีเนี่ยบอกว่าเส้นแต่เส้นมีแต่เส้นเนี่ยโอเคมาช่วยซาบ้างมาช่วยซาบ้างเ
ေးကျူးစားနိုင်ကြပါစေလို့တိုက်တွန်းရင်းနဲ့လည်းဦးလေးရှိလာတော့မှာဒါသာလေးတပုံယူပြီးတိစားပြုပြပါဦးမယ်ဘဝဒုတဗ္ဗမင်္ဂလရခန္ဓုတဗ္ဗေဝတံတဗ္ဗဗုဒ္ဓံဒုဗ္ဗဝေနတရာဒုက္ခိဘဝံဒုတေတဗ္ဗဓမ္မံဒုဗ္ဗဝေနတရာဒုက္ခိဘဝံဒုတေတဗ္ဗသံဃံဒုဗ္ဗဝေနတရာဒုက္ခိဘဝံဒုတေဇဗ္ဗမင်္ဂလံတဗ္ဗမင်္ဂလံဤကောင်းမြတ်ပါれဆိုတဲ့လက်ချမ်းသာဖို့ချမ်းသာစားတဲ့မင်္ဂလာကုသိုလ်အကျိုးတရားတို့ဒီမင်္ဂလာမဲ့ကုသိုလ်မင်္ဂလာပုဂ္ဂိုလ်ဆိုရယ်အင်မတန်ကြီးမြတ်တဲ့ကုသိုလ်မင်္ဂလာအကျိုးတို့ဒီတုံ့ချံတုံ့မကန်တရားဓမ္မကိုရှားပွေလိုက်စားပွားများတရားတို့ယောဂီတို့ရစဉ်ပုဂ္ဂိုလ်တို့မှာဘဝတူကောင်းစွာမတွေ့ဖြစ်တော်မူကြပါစေသဗ္ဗတိဝတ္တတရားဓမ္မကိုလေ့လာလိုက်စားသူတော်ကောင်းတရားကိုပွားများနေကြကုန်တော်ယောဂီသူတော်စင်အပေါင်းတို့အားခတိတော်ကောင်းမြတ်သောတတ္တဝရတို့ကအနုရခန္တူကောင်းစွာမတွေ့ကုင္ကြီးစောင့်ရှောက်တော်မူနိုင်ကြပါစေသဗ္ဗဗုဒ္ဓံဥပဝေနသဗ္ဗဓမ္မံဥပဝေနသဗ္ဗသံဃံဥပဝေနယရဏညသုံးပါတို့၏ဂုံကြီးကိုယုံကြည်ကကိုယ်ဝိသိတဓမ္မတရားတွေနဲ့ပွားများကြတော့ဤကောင်းမှုကံစေတနာတို့ဤကောင်းမှုကံစေတနာတို့တိစ္ဆာတကူကြောင့်တုံ့ချံတုံ့မကတိယောဂီသူတော်စင်ပုဂ္ဂိုလ်အပေါင်းတို့မှာသူဟီရှမ်းသာရှင်ရှိတော်မူကြကုန်သည်သူဟီမိမိတို့မှာနောက်ချက်အန္တရာယ်မှန်လည်းရသည်ဒီကင်းကြောက်ပြီးတော့ရှန္တာဒုက္ခရေးမြကြကုန်သည်ဘဝတုဘဝတုယနေ့ကစ၍နိဗ္ဗာန်ရောက်သည့်ဘဝတိုင်အောင်ကောင်းစွာမတွေ့ဖြစ်တော်မူကြပါစေသောတတိကဲတချင်ရှိပါသေးတယ်ဒီတချင်